ရန်သူလေရင်တစင်းကိုပြစ်ချနိုင်လိုက်တဲ့တော်ဝင်လေတပ်3သင်းမှာတစည်းကိုဆက်သွယ်မရတော့ပဲပြောင်းနေလို့ပြန်ရှာဖို့ပြင်ပါတယ်သင်းမောပေါ်ကဒဏ်ရာရလူနာတွေရဲ့ထမ်းသင်းဟာလူကောင်း9ယောက်စာလောက်နေရာယူနေကြောင်းနဲ့ဂျာမန်တို့ရဲ့ပန်သာတင့်ကားတွေကသူတို့ရဲ့ခံစစ်လိုင်းအနီးမှာရပ်နေကြပြီးလက်ခုပ်ထဲကငါးတွေတစ်ဖွဲ့စော့ကစားဖို့ကြိုးစားနေပါတယ်ညှိနှိုင်းမှုမတိုင်ခင်လူဘယ်နှယောက်ကယ်နိုင်မလဲဆိုတဲ့မေကွန်ဟာဝင်ကြီးချုပ်ကရာသမျှလူအကုန်ကယ်ထုတ်ချင်နေတာဖြစ်ပြီးပြင်သစ်ပြီးတာနဲ့ပြီးတိတ်နောက်မှာတကဘာလုံးစစ်ရှုံးမဲ့အရေးကာကွယ်ရန်ကမ်းခြေကလူ၄သိန်းထဲမှာအနည်းဆုံး4000လောက်ပြန်ကယ်ချင်နေတာဖြစ်ပါတယ်ရေနဲ့3ပေထက်ကမ်းပိုကတ်လို့မရတဲ့သင်းမောတွေကြောင့်ရောလှေငယ်အင်အားနှဲပါမှုကြောင့်မှကမ်းသက်ကတင်မှုမဖြစ်နိုင်ပဲလက်ရှိတရားကိုဘုံမထိဖို့သာဆွတောင်းနေရပြီဖြစ်ပါတယ်မစ္စတာဒေါ်စင်တို့လေယာပင်လယ်ထဲနစ်နေတဲ့သင်းမောပေါ်ကစစ်သားတယောက်ကိုကြိုးပစ်ပေးပြီးလှေပေါ်ဆွဲတင်ကထိုအေးခဲတုံလုံးနေတဲ့စစ်သားဟာနာမည်တော်မေးမရပဲညီတက်နေပါတယ်ဖာရီယာတို့ဟာသူတို့ရဲ့ပြောင်းနေတဲ့လေယာဉ်တစ်စင်းက128မိုင်အမြန်နှုန်းနဲ့ပေ1000ကပြတ်ကျသွားကြောင်းမှတ်သားရင်စီတန်ကွက်ပြတ်သွားတာကြောင့်အခြားလေယာဉ်ကစီကာလန်အတိုင်းရေးမှတ်လိုက်ပြီးသူ့ကိုဇက်တိုက်အသိပေးရမှာပါတယ်ဂျာမန်လေတပ်ဟာလှုပ်မရပြုတ်မရနဲ့ကျဉ်းညံ့နေတဲ့တရားနဲ့သင်းမောထံဘုံလာကျဲသွားပြန်ပြီမို့အလေးချိန်များပြီးတရားဘက်ပြန်ကတ်လာနေတဲ့သင်းမောကိုစွန့်ရန်ကွန်မန်ဒါကအမိတ်ပေးနေပြီးသင်းမောနဲ့တရားကြားမှာညက်တော့မဲ့စစ်တီတယောက်ကိုတိုမီကကူညီပေးခဲ့ပါတယ်ဘုံထိမှန်မှုကြောင့်နင်းမြုပ်တော့မဲ့သင်းမောပေါ်ကနေအသက်လူခုန်ချနေကြပြီးတစ်ဖက်မှာဂျော့ချ်ကတော့သူတို့ကယ်လာတဲ့စစ်သားကိုအနှွေးတက်ရှိမဲ့လှေဝမ်းပိုက်ထဲဝင်မလာလို့သွားမင်းနေပါတယ်ရင်နှွေးခွက်ကိုပုတ်ချလိုက်တဲ့စစ်သားကြောင့်ဘုံကျဲခံရရသူဟာလှေရဲ့ကုန်းဘက်ကမှအန်ရကင်းမဲ့ထင်နေတာဖြစ်ကြောင်းဂျော့ချ်ကိုမစ္စတာဒေါ်ဆင်ကအသိပေးပါတယ်ဒီတော့မှသူကြောက်တာလေရင်မဟုတ်ပဲဂျာမန်ယူဘုတ်လို့ထုတ်ပြောလာတဲ့စစ်သားကြောင့်ရေငုတ်သင်းမောအန်ရကိုတတိထားမိသွားပါတယ်အခြားသင်းမောရှာရအောင်ဆိုတဲ့ကွန်မန်ဒါရဲ့စကားကြောင့်ရေထဲစစ်နေပြီးရောရောင်လိုက်တက်လာတဲ့တိုမီတို့ဟာကယ်ဆယ်ရေးသင်းမောနောက်တစ်စင်းထန်အလူရက်တက်လာခဲ့ပြီးအောက်ထပ်မှာစားစရာတွေရှိကြောင်းအသိပေးပေမဲ့တခွန်းမှမပြောတဲ့ဂစ်ဆန်ကကုန်းဘက်ပေါ်မှာသာနေခဲ့ပြီးမိကုန်းတလူလူနဲ့ကမ်းခြေကိုကြည့်နေပါတယ်တိုမီကူညီပေးခဲ့တဲ့အဲလက်စ်ကမြင်းတငယ်ချင်းဘာဖြစ်နေရလဲမေးတော့အလုံးပိတ်လိုက်တဲ့တကားကိုကြည့်ကဒီသင်းမောထပ်မြုပ်သွားရင်အမြန်ထွက်လို့ရမယ်ဒန်းကိုရှာနေရလို့ဖြေလိုက်ပြီးနှစ်ယောက်သားတကားနဲ့အနီးဆုံးကိုထိုးကတ်သွားပါတယ်လေပေါ်ညိတ်သက်စွာလိုက်လာတဲ့စစ်သားဟာဒန်းကတ်ကိုသွားနေရဆိုတဲ့မစ္စတာဒေါ်ဆန်ဟာအဲ့ဒီကမ်းခြေကိုပြန်သွားရင်အကုန်သေးကုန်မှာမို့ဖြီးတင်ကိုပြန်လှည့်ရန်ကြောင်းလန့်တကြားတောင်းဆိုပါတယ်ဒါကြောင့်လမ်းကြောင်းပြောင်းပေးပါမယ်ဝမ်ဘိုက်ထဲမှာအနားယူပါလို့ချောမောလိုက်တာကြောင့်အခန်းထဲဝင်သွားတဲ့စစ်သားကိုငကြောက်လားလို့မီးနေတဲ့ဂျော့ရှာအရင်လိုပြန်မဖြစ်တဲ့အထိသွေးပြတ်နေရလို့ရှင်းပြပါတယ်လေတက်နေရင်တွေဟာမိုင်းရှင်းသင်းမောနောက်လိုက်နေတဲ့ဂျာမန်ဘုံကျဲလေရင်နဲ့စီးကိုအချိန်မီပစ်ချနိုင်ခဲ့ပေမဲ့အခြားတိုက်လေရင်တစ်စီးကြောင့်ပြတ်ကျတော့မဲ့ကောလက်စ်ကိုသူပဲဆက်ရှင်းလိုက်မှမို့လေဒီခုန်ထွက်ရန်အကြံပေးပေမဲ့လိုင်းငိမ့်နေတဲ့ပင်လယ်ကိုကြည့်ကဒီအတိုင်းပဲရှက်သင်းမယ်လို့အသိပေးပါတယ်ကမ်းခြေကလွတ်လာပြီးအထင်နဲ့သင်းမောဝမ်ဘိုက်အတွင်းမှာစားတော့အောင်ပွဲခံနေကြချိန်အပြင်မှာတယောက်တည်းရက်နေတဲ့ဂစ်ဆန်ကသင်းမောတက်တဲ့ထံဦးတီလာနေတဲ့တော်ပီတိုကိုမြင်လိုက်ရပါတယ်